ဗန်ရဲ့ဒီလိုအားနည်းချက်တွေကိုအသာစီးယူပြီးလာမယ့်ပွဲမှာဘသူကချန်ပီယံအစ်စ်လဲဆိုတာသက်သေပြမယ်ဆိုတဲ့ပန်တိုကြောင့်အားလုံးပဲမင်္ဂလာပါ Daily Sport ကနေကြိုဆိုလိုက်ပါတယ်ကမ္ဘာအဆင့်မီ MMA အားကစားလောကမှာခပတ်တစ်ခုကိုရယူဖို့ဆိုတာခက်ခဲတယ်လို့အဲဒီခပတ်ကိုပိုင်ဆိုင်ထားတဲ့ချန်ပီယံတယောက်ကိုအနိုင်ယူဖို့ဆိုတာကလည်းမဖြစ်နိုင်တဲ့အရာတော့မဟုတ်ဘူးရှင်အခုလက်ရှိမှာတော့ Flyweight တန်းရဲ့အခြေအနေတွေကတကယ်ကိုရင်ခုန်စရာကောင်းတဲ့အလှည့်ပြောင်းနေနဲ့ပြည့်နှက်နေတာပါအထူးသဖြင့်ချန်ပီယံဗန်ရဲ့တက်ကြွလှုပ်ရှားနေတဲ့ပုံစံတွေနဲ့သူ့ကိုပြန်လည်စိန်ခေါ်ဖို့ချောင်းမြောင်းနေတဲ့ပန်တိုဂျာတို့ရဲ့ကြားကအားပြိုင်မှုတွေကပရိသတ်တွေအတွက်တော့စိတ်ဝင်စားစရာအကောင်းဆုံးအကြောင်းအရာတစ်ခုဖြစ်လာခဲ့ပါတယ်ဗန်ရဲ့ခီလန်ကိုပြန်ကြည့်မယ်ဆိုရင်သူဟာတကယ်ကိုထူးခြားတဲ့စွမ်းဆောင်ရည်တွေနဲ့ဒီနေရာကိုရောက်လာခဲ့တာပါရှင်Brandon Rovan နဲ့ပွဲစဉ်တုန်းကဗန်ဟာပြင်ဆင်ချိန်အများကြီးမရဘဲ short notice နဲ့ဝင်ထိုးခဲ့ရတာဖြစ်ပေမဲ့အားလုံးကိုအံ့အသင့်စေခဲ့တာပါဒီပွဲမှာပြသခဲ့တဲ့ဗန်ရဲ့စိတ်ဓာတ်ပိုင်းဆိုင်ရာကြန့်ခိုင်မှုနဲ့နီးဖြူဟာမြောက်ထိုးသက်ပုံတွေကြောင့်အနိုင်ရရှိခဲ့ပြီးဗန်ဟာပန်တိုဂျာစီကနေခပတ်ကိုလူယူခွင့်ရမယ့်အခွင့်အရေးကိုလက်ဝယ်ရရှိခဲ့တာပါပန်တိုဂျာနဲ့ဗန်တို့ရဲ့ခပတ်လူပွဲကတော့ဘယ်သူမှမထင်မှတ်ထားတဲ့အဆုံးသက်မျိုးနဲ့ပြီးဆုံးခဲ့ရပါတယ်ပွဲစားလို့ပထမအချီစက္ကန့်ပိုင်းလေးအတွင်းမှာတင်ဗန်ရဲ့ပါနတ်မှုကိုကျမတို့မြင်တွေ့ခဲ့ရတာပါပန်တိုဂျာကသူ့ရဲ့အစွမ်းထက်လှတဲ့ head kick နဲ့ဗန်ကိုအဆုံးသတ်ဖို့စ조사ခဲ့ပေမဲ့ဗန်ကတော့အဲ့ဒီကန်ချက်ကိုအမိရဖမ်းယူနိုင်ခဲ့တာပါအဲ့ဒီနောက်မှာတော့ဗန်ဟာပန်တိုဂျာကိုအားနဲ့တွန်းထုတ်လိုက်တဲ့အချိန်မှာတော့ပန်တိုဂျာကဟန်ချက်ပြက်ပြီးလဲကျသွားခဲ့ပါတယ်အဲ့ဒီလိုလဲအကျမှာပဲပန်တိုဂျာရဲ့လက်မောင်းမှာပြင်းထန်တဲ့ဒဏ်ရာရရှိသွားခဲ့ပြီးပွဲကိုဆက်မပြိုင်နိုင်တော့တဲ့အတွက်ဗန်ဟာ flyweight တန်းရဲ့ချန်ပီယံအသစ်ဖြစ်လာခဲ့တာပါချန်ပီယံဖြစ်လာပြီးတဲ့နောက်မှာဗန်ဟာသူ့ရဲ့ခပတ်ကိုကာကွယ်ဖို့အတွက်မေလ10ရက်နေ့မှာဂျပန်လူငယ်ကျယ်ပွင့်တက်ဆူရိုတိုင်ရာနဲ့ရင်ဆိုင်ခဲ့ရတာပါဒီပွဲကတော့ဗန်အတွက်တကယ်ကိုကြီးမားတဲ့စိန်ခေါ်ပွဲကြီးတစ်ပွဲဖြစ်ခဲ့တဲ့ရှင်တိုင်ရာကသူ့ရဲ့ချုပ်ကွက်တွေနဲ့နဘန်းဆွဲရည်တွေကြောင့်နာမည်ကြီးသူဖြစ်ပေမဲ့ဗန်ကတော့အဲ့ဒီချုပ်ကွက်တွေကိုဘလို့ကာကွယ်ရမလဲဆိုတာသေချာပြင်ဆင်လာခဲ့တာပါတိုင်ရာကဗန်ကိုမြေပြင်မှာချုပ်ဖို့အချိန်ချင်းစ조사ခဲ့ပေမဲ့ဗန်ရဲ့ defense ကတကယ်ကိုကြောက်ဆောင်တစ်ခုလိုခိုင်မာနေခဲ့တာပါချုပ်ကွက်တွေကြားကနေရုံထွက်နိုင်ုံတင်မကပဲတိုင်ရာရဲ့မျက်နှာကိုလက်သီးချက်ပေါင်း100ကျော်ထိထိမိမိထိုးနှက်နိုင်ခဲ့တာကဗန်ရဲ့အားသာချက်ကိုပေါ်လွင်စေခဲ့တာပါနောက်ဆုံးမှာတော့ရုပ်ပြက်စင်ပြက်ဖြစ်နေတဲ့တိုင်ရာကိုတနာလာပြီးတိုင်ကပွဲရလိုက်ကဗန်ဟာတိုင်ရာကိုအနိုင်ယူပြီးသူ့ရဲ့ခပတ်ကိုပထမဆုံးချိန်အောင်မြင်မြင်ကာကွယ်နိုင်ခဲ့တာပါဒီပွဲကိုကြည့်နေတဲ့ပရိသတ်တွေအားလုံးကဗန်ရဲ့ဆွဲဆောင်ရည်ကိုချီးကျူးခဲ့ကြသလိုအဲ့ဒီပွဲကိုပွဲကြီးစင်ကနေအသေးချစောင့်ကြည့်နေတဲ့သူတယောက်လည်းရှိနေခဲ့တဲ့ရှင်သူကတော့ခပတ်ဟောင်းပိုင်ရှင်ပန်တိုဂျာပဲဖြစ်ပါတယ်ပွဲအပြီးမှာပန်တိုဂျာကသူ့ရဲ့ထင်မြင်ချက်တွေကိုပုံမှန်လင်းလင်းပြောပြခဲ့တာပါသူကဒီပွဲဟာတကယ်ကိုအရေးသွေးမြင့်တဲ့ပွဲတစ်ပွဲဖြစ်တယ်လို့ဝန်ခံခဲ့သလိုကိုယ်တိုင်လာကြည့်ရတာတကယ်ကိုတန်ဖိုးရှိတဲ့အချိန်တွေဖြစ်ခဲ့တယ်လို့ဆိုပါတယ်ပန်တိုဂျာဟာဗန်ရဲ့ကစားကွက်တွေကိုအသေးချလေ့လာနေခဲ့တာပါသူကပြောရရှင်ဗန်ဟာတိုင်ရာနဲ့ပွဲမှာကောင်းကောင်းကစားနိုင်ခဲ့ပေမဲ့အဲ့ဒီပွဲကနေတဆင့်ဗန်ရဲ့အားနည်းချက်တွေကိုသူရှာတွေ့သွားခဲ့ပြီလို့ဆိုပါတယ်နော်ဗန်ကိုဘလို့နေရာတွေမှာအသာစီးယူရမလဲဘလို့အချိန်မှာတိုက်စစ်ဆင်ရမလဲဆိုတဲ့အချက်လက်ကောင်းတွေကိုသူရရှိသွားခဲ့ပြီလို့ယုံကြည်ချက်အပြည့်နဲ့ပြောဆိုခဲ့တာပါပန်တိုဂျာရဲ့အမြင်မှာတော့ဗန်ကအမှားယွင်းတချို့ရှိနေစေပဲဖြစ်ကောင်အဲ့ဒီအချက်တွေကိုသူကနောက်ထပ်ရင်ဆိုင်ရမယ့်ပွဲမှာအမိရအသုံးချသွားဖို့ပြင်ဆင်နေပါတယ်နောက်ပွဲမှာကျွန်တော်အသာစီးယူနိုင်မယ့်အချက်လက်ကောင်းတွေရခဲ့တယ်နောက်ပွဲကကျွန်တော်နဲ့ခပတ်ပွဲထိုးရမှာပါဘသူကချန်ပီယံအစ်စ်လဲဆိုတာကြည့်ကြတာပေါ့ဆိုတဲ့ပန်တိုဂျာရဲ့စိန်ခေါ်တန်းက MMA လောကကိုပြန်လဲပူနွေးလာစေခဲ့တာပါဗန်ကတော့လက်ရှိမှာယုံကြည်မှုတွေမြင့်တက်နေတဲ့ချန်ပီယံတစ်ယောက်ပါတိုင်ရာလိုခိုင်မာတဲ့ကစားသမားမျိုးကိုအနိုင်ယူနိုင်ခဲ့တာကသူ့အတွက်တော့ကြီးမားတဲ့အောင်မြင်မှုတစ်ခုဖြစ်ပါတယ်ဒါပေမဲ့ပန်တိုဂျာလိုဝါရင်ပြီးနီးစနစ်ကျွယ်ဝတဲ့ကစားသမားတစ်ယောက်ကသူ့ရဲ့အားနည်းချက်တွေကိုသိသွားပြီလို့ကြွေးကြော်လိုက်တဲ့အခါမှာတော့ဗန်အတွက်လည်းနောက်ထပ်ပြင်ဆင်မှုတွေကိုပို့ပြီးလှုပ်ဆောင်ရတော့မှာဖြစ်ပါတယ်ရှင်ပရိသတ်တို့ရောနောက်လာမယ့်ပန်တိုဂျာနဲ့ဗန်ရဲ့ပွဲအပေါ်ထင်မြင်ချက်လေးတွေကိုပြပြပေးခဲ့အောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ကျမတို့ရဲ့ channel ကို like and subscribe လုပ်ပြီးအားပေးခဲ့ပါအောင်ရှင်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ